င်္ဂလာပါဗျ။အဲအခုကျွန်တော်ရောက်နေတာကဆန်ပါရာဂွန်ရဲ့ဘေးမှရှိပြဲတရုတ်နှစ်တကူဘွဲတော်ရောက်နေတာဖြစ်ပါတယ်။အဲကြောင့်လို့ကျွန်တော်ဒီပပက်လေမှာပြင်ဆင်ထားတဲ့ဒီတရုတ်နှစ်တကူပြင်ဆင်မှုတွေကိုဆက်ရပြချင်ပါတယ်ဗျ။အားကြီးပါဗျာ။ကြည့်မှာဖြစ်ပါတယ်ကြ။ကျွန်တော်သိတာမကြ아요။ကြီးတာလေးနဲ့ခြာကြည့်မှာ။โอเค ။ ကြောက်ဦးရ။ကျွန်တော်ပါတော့ကျွန်တော်ပဲခြာလိုက်ပါတော့ဒီမှာတစ်ချက်ရှာကြည့်လိုက်ဆေးဆိုတော့ကျွန်တော်ရဲ့ fortune လေးတစ်ခုဖြစ်လိုက်ခင်ဗျာဒီကျမှကျွန်တော် transfer လေးလုပ်ကြည့်ဒါမှမဟုတ်အင်္ဂလိပ်လိုလည်းမှာပါတယ်ကျွန်တော် transfer လေးကြည့်ရတော့ပြန်မယ်ဆုံးပြန်လာတော့